င်္ဂလာပါရှင်စပုတ် PDF မြန်မာမှကြိုဆိုလိုက်ပါရစေ2024ခုနှစ်ဇွန်လ26ရက်နေ့ဗုဒ္ဓဟူးနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုတင်ဆက်ပေးပါရမရှင်သတင်းကောင်းစဉ်နောက်ကျူးမျိုးပေါ်ရှိရဲစခန်းမူဇလာယုံနဲ့ဌာနဆိုင်ရာယုံများအားလုံးကို TNL ကဂျိမ့်ပိုက်ပြီးမျိုးကိုတော်လိုင်းရေးတက်များထိန်ချုပ်မျိုးပေါ်မှာစစ်သားများထွက်ပြေးသွားပြီးမျိုးရဲသို့စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်နေကြောင်မဲမျိုး352အမြောက်တပ်ကို TNL ကတိုက်ခိုက်သိမ်းပိုက်ရရှိဟုဒေသခံပြည်သူများပြောဆိုမီဒီယာအင်ဂျင်မြိုင်ကြီးရွာရှိလီချောင်းရံကာကွယ်ရေးတပ်မှစစ်ကောင်စီတပ်ဖွဲ့ဝင်80ကျော်အဆက်အသွယ်ပြတ်တောင်နေအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်ဥစွာနောင်ချုံမြို့ပေါ်ရှိရဲစခန်းမိုးစလာယုံနဲ့ဌာနဆိုင်ရာယုံများအားလုံးကို TNL ကတင်ပိုက်လိုက်ပြီးမြို့ကိုဒေါ်လာရင်းတက်များကထိန်ချုပ်မြို့ပေါ်မှာစစ်သားများထွက်ပြေးသွားပြီးမြို့ရဲသူစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်နေရတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါရစေ။ကြောင်မဲမြို့ပေါ်မှာလည်းရဲစခန်းနဲ့ဌာနဆိုင်ရာယုံတချို့ကို TNL ကတင်ယူလိုက်ပြီးဖြစ်ပါရစေ။ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့ပေါ်ရှိရဲစခန်းတရားရုံးပါဝင်ဌာနဆိုင်ရာယုံများအားလုံးကို TNL ကတင်ပိုက်ထားပြီးမြို့ကိုဒေါ်လာရင်းတက်များကထိန်ချုပ်လိုက်ပြီးဖြစ်ကြောင်းဒေသခံပြည်သူများထံကသိရှိရပါရစေ။ရှမ်းမဏိဇွန်လ25ရက်နေ့နနက် 9:30 မိနစ်အချိန်ကစတင်ပြီး TNL ပါဝင်ဒေါ်လာရင်းတက်များကနောင်ချုံမြို့နယ်မှာစတင်ထူးစစ်ဆင်ခဲ့ကြောင်းနောင်ချုံမြို့နယ်ကြောက်ကျန်းရွာမှာစစ်ကောင်စီတက်နဲ့တအောင်တက်မရော TNL တို့တိုက်ပွဲများဖြစ်ပွားခဲ့ပြီးစစ်ကောင်စီတက်ကတိုက်လေရင်ဖြင့်ပုံလေးလုံးကျဲချခဲ့ကြောင်းနောင်ချုံမြို့ရှိဂျမ်ပတ်စစ်တက်ရဲ့ခမရတစ်တင်ကခမရတစ်တင်လေးနဲ့နောင်ချုံမြို့ပေါ်ရှိစစ်တက်တဆွေထားတဲ့နေရာ3ခုကို TNL ကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်မြို့ပေါ်ရှိနေရာတချို့ကိုလည်းသိမ်းပိုက်ရရှိခြင်းဖြစ်ကြောင်းသိရှိရပါတယ်။နောင်ချုံမြို့ပေါ်မှာစစ်ခွေးတွေနေရာချထားတာ3နေရာပဲရှိပါတယ်။အဲဒါကပြူစောတိယုံလို့ခေါ်တဲ့စစ်မှုထံဟောင်းယုံ၊မိုးစလာယုံနဲ့ရဲစခန်းအဲ့ဒီနေရာ3ခုပဲစစ်တပ်ကအတိုင်းချထားတာပါ။အခုအဲ့ဒီယုံ3ခုလုံးမှာစစ်ခွေးတွေမရှိတော့ဘူး။အကုန်ထွက်ပြေးကြပြီ။မြို့ပေါ်ကတော့ TNL နဲ့တော်လိုင်းရေးတပ်တွေကထိန်းထားနိုင်ပါပြီ။မြို့နယ်ခမ်းမနဲ့မြို့ရဲကစိုင်းဒီမှာတော်လိုင်းရေးတပ်တွေရှိနေတယ်ဆိုပြီးနောင်ချုံမြို့မှာဒေသခံပြည်သူတို့ထံကသိရှိရပါတယ်။ဇွန်လ25ရက်နေ့နနက် 9:00 မှာစတင်ပြီးစစ်ကောင်စီတပ်များကနောင်ချုံမြို့လေကောင်နဲ့မြို့ရဲတို့လက်နက်ကြီးများဖြင့်ပစ်ခတ်နေပြီးနောင်ချုံမြို့နယ်စေယုံဘက်သူလက်နက်ကြီးများတောက်လျှောက်ကြားရောက်ပောက်ကွဲနေကြောင်းသိရှိရပါတယ်။နောင်ချုံမြို့နယ်ခမရ114ကတမရော်ကြီးအမှတ်606ဒုံးတက်ရင်တို့ဘက်မှလည်းပစ်ခတ်သံများကြားနေရပြီးရင်းတက်ရင်များကို TNL ကဆက်လက်တိုက်ခိုက်နေစေဖြစ်ကြောင်းသိရှိရပါတယ်။ခမရ114နဲ့ခမရ115ကမန္တလေးဘက်ကအဝင်နောင်ချုံဆိုင်ပုံနာမှာတမရော်ကြီး606ဒုံးတက်ရင်ကဂုတ်ထိတ်တရအဝင်လက်နောင်ချုံရက်ဆောက်လမ်းပေါ်မှာပါတက်တွေဘက်မှာတော့တိုက်ပွဲတွေဆက်ဖြစ်နေတယ်ဆိုပြီးဒေသခံပြည်သူကရှင်းပြထားပါတယ်။လက်တလုံးမှာကြောင်မဲမျိုးပေါ်မှာလည်း TNL နဲ့ဒေါ်လိုင်းတက်များကဝင်ရောက်နေရယူထားပြီးရဲစခန်းနဲ့ဌာနဆိုင်ရာယုံတချို့ကိုသိမ်းပိုက်ထားနိုင်ပြီဖြစ်ကြောင်းတိုက်ပွဲများဆက်လက်ပြင်းထန်လာမည်အလားအလာရှိကြောင်းဒေသခံပြည်သူများကပြောဆိုကြပါတယ်ရှင်။ဆလဘီကြောင်မဲမျိုး352အမြောက်တက်ကို TNL ကတိုက်ခိုက်သိမ်းပိုက်ရရှိဟုဒေသခံပြည်သူများပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမျိုးနယ်ရှိ352အမြောက်တက်ကို TNL ကတိုက်ခိုက်သိမ်းပိုက်ရရှိသွားပြီလို့ဒေသခံပြည်သူများထံကသိရှိရပါတယ်။ဇွန်လ26ရက်နေ့နံနက်6:30မိနစ်အချိန်အမှတ်352အမြောက်တက်ရင်ကို၎င်းဒီကနေ့နံနက်9:49မိနစ်ဝန်းကျင်အချိန်ကြောင်မဲမျိုးစခန်းတာကုန်းကို TNL ကတိုက်ခိုက်ခဲ့ကြောင်းအဆိုပါတိုက်ပွဲအတွင်း352အမြောက်တက်ရင်ကိုသိမ်းပိုက်ရရှိထားပြီဆိုတဲ့တဲ့များကြားသိရကြောင်းဒေသခံပြည်သူများထံကသိရှိရပါတယ်။အမြောက်တက်ကတော့ရသွားပြီလို့ပြောပါရယ်။မြို့ထဲမှာလည်း TNL တက်တွေအလုံးရင်းနဲ့ဝင်နေကြပါပြီ။မြို့ထဲမှာပြစ်ခတ်မှုတွေကတော့ရှိနေတော့မှာပဲ။ကြောင်မဲမြို့ပေါ်နေရာတော်များများမှာတော့ TNL တက်ဖွဲ့ဝင်တွေကလုံခြုံရေးလှုပ်ဆောင်နေတာတွေ့ရတယ်ဆိုပြီးဒေသခံပြည်သူတို့ကရှင်းပြထားပါရယ်။လက်ရှိမှာတော့ကြောင်မဲမြို့ပေါ်ရှိခရိုင်ရဲယုံ၊စာသုံးလုံးယုံ၊စီပင်ယုံအပါဝင်ဌာနဆိုင်ရာယုံ၁၀ခုထပ်မင်းကို TNL ကသိမ်းယူထားကြောင်းစစ်တပ်ရဲ့စခန်းရှိနေတဲ့ငင်းငယ်ရေးကုန်းကိုလည်း TNL ကသိမ်းပိုက်ထားခဲ့ကြောင်းကြောင်မဲမျိုးမှပြည်သူများထံကသိရှိရပါတယ်ရှင်ဆလဘီမဒီယာအင်ဂျင်မြိုင်ကြီးရွာရှိလေးချောင်းရံကာကွယ်ရေးတပ်မှစစ်ကောင်စီတပ်ဖွဲ့ဝင်80ကျော်အဆက်အသွယ်ပြတ်တောက်နေရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းမဒီယာမြို့နယ်အင်ဂျင်မြိုင်ကြီးရွာရှိအမှတ်1314လေးချောင်းရံကာကွယ်ရေးတပ်မှစစ်ကောင်စီတပ်ဖွဲ့ဝင်80ကျော်အဆက်အသွယ်ပြတ်တောက်နေကြောင်းစစ်ဘက်သတင်းရင်းမြစ်ကပြောဆိုလိုက်ပါရယ်။ဇွန်လ25ရက်နေ့နံနက်ပိုင်းမန္တလေးတိုင်းမဒီယာမြို့နယ်ရှေ့ဘက်ဆယ်တော်ကြီးရေလောင်တမန်အနီးအင်ဂျင်မြိုင်ကြီးရွာရှိအမှတ်1314လေးချောင်းရံကာကွယ်ရေးတပ်ကိုပြည်သူ့ကာကွယ်ရေးတပ်များကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းရှင်
ုတိုက်ခိုက်မှုကြောင့်တိုက်ပွဲများဖြစ်ပွားခဲ့ပြီးတဲ့နောက်စူပါ133၄ချောင်းရံကာကွယ်ရေးတပ်မှစစ်ကောင်စီတပ်ဖွဲ့ဝင်80ကျော်တို့အဆက်အသွယ်ပြတ်တောက်နေခြင်းဖြစ်ကြောင်းသိရှိရပါတယ်။အရာရှိနဲ့စစ်သည80ကျော်နဲ့မိသားစုဝင်တွေအဆက်အသွယ်ပြတ်တောက်နေပါတယ်။မနေ့ကမနက်9နာရီခွဲလောက်ကစတင်ပြီးအဆက်အသွယ်ပြတ်တောက်တယ်လို့သိရှိရပါတယ်။တိုက်ပွဲမှာထွက်ပြေးတာလားအဖမ်းခံရတာလားကြာဆုံးသွားတာလားသိချာတော့မသိရသေးပါဘူးဆိုပြီးစစ်ပတ်တရင်ရင်းမြစ်ကပြောဆိုပါတယ်။ရမန်နေ့ဇွန်လ25ရက်နေ့နနက်8နာရီခန့်အချိန်ကစတင်ပြီးမတရားမြို့နယ်ရှိချမ်းရှိအကြံပစစ်ကောင်စီရဲ့လေကြောင်းရံကာကွယ်ရေးတပ်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ချိန်အကြံပစစ်ကောင်စီတပ်ကလေကြောင်းဖြင့်အဆက်မပြတ်ပုံချဲချခဲ့ကြောင်းသိရှိရပါတယ်။မတရားမြို့နယ်အမှတ်133လေကြောင်းရံကာကွယ်ရေးတပ်ကိုတိုက်ခိုက်ရမှာမတရားမြို့နယ်မှာတော်လှန်ရေးတပ်များအပြင်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးမှတပ်များလည်းပါဝင်နေကြောင်းသိရှိရပါတယ်ရှင်။ဆလပီမိုးကုံမြို့အနောက်ပိုင်းရဲစခန်းကိုတော်လိုင်းတပ်များကဝိုင်းဝန်းတိုက်ခိုက်နေပြီးရဲစခန်းအနီးသို့ TNL ရဲဘော်များဝင်ရောက်လာမိုးကုံမြို့ရဲ့အထိတိုက်ပွဲများကျင်းပလာပြီဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းမိုးကုံမြို့နယ်အနောက်ပိုင်းရဲစခန်းကို TNL ဦးဆောင်တဲ့တော်လိုင်းတပ်များကဝိုင်းဝန်းတိုက်ခိုက်နေပြီးရဲစခန်းအနီးသို့တော်လိုင်းတပ်သားများဝင်ရောက်လာတာကိုမြင်တွေ့ရကြောင်းမိုးကုံမြို့မှာပြည်သူများထံကသိရှိရပါတယ်။ဒီကနေ့ဇွန်လ26ရက်နေ့နနက်9နာရီခွဲအချိန်ကစတင်ပြီးမိုးကုံမြို့အနောက်ပိုင်းဒေါ်နန်းချီတောင်မှာတိုက်ပွဲများဆက်တင်ဖြစ်ပွားခဲ့ကြောင်းရှင်းနောက်မိုးကုတ်အနောက်ပိုင်းရဲစခန်းကိုတော်လိုင်းတပ်များကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးလက်နက်ကြီးလက်နက်ငယ်ပစ်ခတ်မှုများတိုက်ပွဲများပြင်းထန်ခဲ့ကြောင်းရှင်နောက်မိုးကုတ်အနောက်ပိုင်းရဲစခန်းအေရိယာအနီးဝန်းကျင်သို့ TNL ရဲဘော်တချို့ဝင်ရောက်လာတာကိုမြင်ရကြောင်းဒေသခံပြည်သူများကပြောဆိုကြပါရယ်မိုးကုတ်အနောက်ရဲစခန်းဘက်မှာပစ်ခတ်တံတွေနဲ့ဆူညံနေပါရယ်အခုမိုးလဲတနားကျော်လောက်မှာလေရင်တွေလည်းဝဲနေပါရယ်ချင်းတွေကတော့ဆူလာပါပြီအခုထိလည်းတိုက်ပွဲတွေဖြစ်ပွားနေတော့မှာပဲမိုးကုတ်မြို့ရဲ့အထိကိုတိုက်ပွဲတွေကရောက်လာပြီးပြည်သူတွေကတော့ပိတ်မိနေပါရယ်ပဲပြေးလို့ပြေးရမှမသိသေးဘူးဆိုပြီးဒေသခံပြည်သူတို့ထံကသိရှိရပါတယ်။မိုးကုံမြို့နယ်အနောက်ပိုင်းချက်ပြင်းစီနာတဝိုင်းစေးယုံကုန်းရွှေမြင်ဝင်ဘုံကြီးကျောင်းမြို့ဦးလယ်အနီးတို့မှလည်းပြစ်ခတ်တံများဆက်တိုက်ကြရကြောင်းကြောက်ဖားအောင်ဆက်ကြစီဆိုင်နားမှလည်းတိုက်ပွဲများဖြစ်ပွားနေကြောင်းသိရှိရပါတယ်။မိုးကုံဒေသပြည်သူတို့ကတော့မိုးကုံအနောက်ပိုင်းဒွန်နန်းချီတောင်ရှိစစ်ကောင်စီတပ်စခန်းကိုထိရနေလီတပ်များကသိမ်းပိုက်ရရှိသွားပြီလို့ကြားသိထားကြောင်းပြောဆိုနေကြတာလည်းဖြစ်ပါတယ်ရှင်။ဆလပီဘောလခဲမြို့နယ်ရှိမဲဆလောင်းတောင်စစ်တပ်စခန်းကို KND တပ်ပေါင်းစုတို့ကသိမ်းပိုက်ရရှိရဲဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ KND ပြည်နယ်ဘောလခဲမြို့နယ်နန်းဖဲကျေးရွာအနီးရှိမဲဆလောင်းတောင်စစ်ကောင်စီစခန်းကို KND ပူးပေါင်းတပ်ကသိမ်းပိုက်နိုင်ခဲ့ကြောင်း KND အမျိုးသားများကာကွယ်ရေးတပ် KNDF တာဝန်ရှိသူထံကသိရှိရပါတယ်။ဇွန်လ19ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးတဲ့နောက်9ရက်ကြာဇွန်လ25ရက်နနက်ပိုင်းမှာအပြီးသက်သိမ်းပိုက်နိုင်ခြင်းဖြစ်တယ်လို့သိရှိရပါတယ်။တော်လရင်တပ်ဖွဲ့တွေဝိုင်းဝန်းပိတ်ဆို့ပြီးတဲ့နောက်မှာတော့မဲဆလောင်းတောင်စခန်းရခဲ့တာဖြစ်ပါတယ်ဆိုပြီးထပ်ပါတဝန်ရှိသူကရှင်းပြပါရယ်သူတို့စစ်ကောင်စီတက်တာတည်ဆုံမှုနဲ့လက်နက်ခဲရရရှိမှုအသေးစိတ်အချက်အလက်များကိုတော့အတိအကျမသိရှိရသေးဘူးလို့၎င်းကပြောပြပါရယ်မက်စလောင်တောင်စခန်းမှာရှမ်းပြည်နယ်အခြေစိုက်စစ်စင်ရေးကုကဲမှုဌာနချုပ်စကကနှင့်လက်အောက်ခံတရင်နဲ့ဘော်လကဲအခြေစိုက်တပ်တို့ပူးပေါင်းတက်ဆွဲထားကြောင်းသိရှိရပါရယ်မက်စလောင်တောင်စခန်းဟာ2023ခုနှစ်ဇန်နဝါရီလမှာကရင်ပြည်ပူးပေါင်းတက်ကပထမအကြိမ်သိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီရဲ့တံပြန်ထိုးစစ်ကြောင်းပြန်လည်ဆုတ်ကပေးခဲ့ရတဲ့စခန်းကုန်းလည်းဖြစ်ပါရယ်လက်ရှိမှာတော့စစ်ကောင်စီကကရင်ပြည်နယ်ရှိ၎င်းတို့လက်လွတ်ခဲ့ရတဲ့နယ်မြေများကိုပြန်လည်ထိန်းချုပ်ရန်ထိုးစစ်ဆင်မှုများရှိနေတာဖြစ်ပြီးရှမ်းတောင်နဲ့ကင်နီဒေသအဆက်အပါအဝင်လွိုက်ကိုမျိုးတို့မှနေ့စဉ်နေ့ပါတိုက်ပွဲဖြစ်ပွားနေတာလည်းဖြစ်ပါရယ်ရှင်ဆလပီကြောင်မဲမြို့စကခတ်တမစစ်ကောင်စီတပ်သား18ဦး TNL ထံလက်နက်ချအညံ့ခံလိုက်တဲ့တရင်ကိုတင်ဆက်ပေးကြပါရစေ။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ခြေဆိုင်စကခတ်တလောက်ခံစစ်ကောင်စီတပ်ဖွဲ့ဝင်18ဦးတို့ဟာဒီကနေ့ဇွန်လ26ညနေပိုင်းမှာလက်နက်ချအညံ့ခံလာခဲ့ကြောင်းတောင်တက်မတော် TNL ကတရင်ထုတ်ပြန်လိုက်ပါရစေ။ကြောင်မဲမြို့မှာစစ်ကောင်စီစခန်းများကို TNL ပူးပေါင်းတပ်များကတိုက်ခိုက်နေစဉ်အထိနာနေတဲ့စစ်ကောင်စီတပ်မှတပ်သားများကလက်နက်ချအညံ့ခံလာခဲ့ခြင်းဖြစ်ပါရစေ။လက်နက်ပိုင်းတိုက်ပွဲမှာကြောင်မဲမြို့ရဲစခန်းမှုပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်များဖမ်းမိထားကြောင်းလည်းသတင်းရရှိပါရယ်။ TNL ကတော့သတင်းမထုတ်ပြန်သေးပါဘူး။ကြောင်မဲမြို့ပေါ်ရှိဌာနဆိုင်ရာရုံးများနဲ့စစ်ကောင်စီစခန်းများကို TNL ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ထားပြီးမြို့ရှိစစ်ကောင်စီတရင်နှစ်ခုသာကျန်ရှိတော့တာဖြစ်ပါရယ်။အဆိုပါတရင်နှစ်ခုကိုဆက်လက်တိုက်ခိုက်နေတာလည်းဖြစ်ပါရယ်ရှင်။ဒီကနေ့2024ခုနှစ်ဇွန်လ26ရက်နေ့ဗုဒ္ဓဟူးနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုစပုတ်ပီဒီအက်မြန်မာမှတင်ဆက်ပေးခဲ့တာဖြစ်ပါရယ်။ကျွန်တော်ကတော့သတင်းတင်ဆက်သူနှော်ရင်မွေးဖြစ်ပါရယ်ရှင်။